Miron taro tension no winning no in a madomiane. Amen. Pial the king the tenin shivasi. Chisado niku monoma pondu. Mila dons and a day in the chanza nineha. Tan luga can ye take hang a dons a go and in us a chogu. You eat our eh? Melaya no song ye pibari. A chen a chet toshu boot. We mea lapea see. Number dead did check out. Mero Maria Santa Elizabeth. Thwaya no said a surre jaw. Jambai ma pyota bari. Dudia jambai ma jaro. Mero Maria Piazza king ye gong dogu. Chimwanjin magnifica. Mietagu pyota da tuya bari. Pramada chen in a. Mero the king maha, Pia the king, and me king, and pit. We got chin kayadu pitted with yaw. Pia the king, and me king, and pit, coromuchin, kayade do deal pitelu, general diabar. Coromuchin to cuckoo, yashichin ha. Pia the king, yea. Corjin pitelu, Pia the king, a season there. Season there, ya pitte. Me the coromuchin gumasu. One yaw chinsu de joy ha. Pia the king, tepi vare, joy bono, one yaw chin, bapilu lezuro, two good and season bit and now me ha done a guide, me ha done a guide as other chin. Etherlu do a season tabi corre kajaro, the coromuchin dainu, one yaw yadin, tepin tabile shiba. Mero Maria ha, mingla shide du lure, co kaya, vare. Coromujin kayade the bogaro. Piazkin, knit them mia nude, so that the bow way pip. Dajamulu ain't on their miari. Mimiruia coromujin di haleb ain't on their pit. Piaga season tajin pit. Dale coromujin to cook. Pia season pipan. Dajam ain't on any coromujin malebe. Wamio sea lady. Piazkin beat her bread. Be coromujin be boagu be. Shintan ya, shintan ya. Pia season pit at Boa Coromuchin be pipare. Mero ye coromuchin pite. Pia ye mikin boa ma. Mingla shide. Kungu ya shidalu. Da pega lebe. Da un sura. Lo song boatre. Pia the king beat her by the day. Mimia de coromuchin to cook. Yashi young name be the woo, de coromujin a shin to a bit and out. Dawn, pissway, I may lose home, a dawn bar. Luga tans humble, drip bashit, a dalebe, mamit them all. Megan Puggin, pit ain't on the thought, ain't on them yard, pit piada can reach at hard a duty halebe. Mingla shit ain't on soup to soup. Pissy the loot, the pecka lebe. Down piece of moon in it, making puggins or a down her lebe, the pega, down piece of lube, lodede, daha, general, mamit in a yard to cool pibon. Yehandi lashim yard relebe, Mimi coromuchin, the handi lashim boa coromuchin, mimia de yard to cool pia, beat her the loo, the pega lebe, de coromuchin, a shin to a guy ye de, piecewesia, down woody hari lebe. Kaigan Shinga, Lusong Ya Ome, Suraguro Lebe, Mamitin Jababu, Suraguro, Chanudu, Tiyama Pipar. Mero the Kimaha, Pia the King, beat her a gripo, Yonchi Chin. Tumaya Yonchi Chin, Chi Margin. Miolin Chin, Chi Margin Jow. Tumaya Wamio Siadwigu. One is bear, one is Yagama. Mapiao Piet, Machi Piet Pianan Woo. Tumaya Yonchi Chin, Piatare Yonchi Chin, Boma, Chimare. Pia Bomale Yonchi Chin, Chimare. Pia Bomata should a Miolin Jehaleve, Chimare. Di Chimare Yarvi Chong. Tumaya Coromuchin, the Shell Night. Dwejong Yare, one is Yare, Dokari, Garden, the Harpin. Di Wamio Chin will change our name, Di Lobe, Chonoru de Leve. Come Romuchin to Ku, ya you then come. Gar in the Dukari, Miao Miazwa, the peck up, Piswam, a down wood diary, Shido, Lebe.
ယုံကြည်ခြင်းကြီးမားလို့ရှင်မျှော်လင့်ခြင်းကြီးမားလို့ရှင်ဖျားသခင်ရဲ့ဂတိတော်ကိုယုံကြည်ခြင်းကြီးမားလို့ရှင်ဘယ်တော့မှဒီကာရင်တွေဒုက္ခတွေဝမ်းနည်းစရာတွေဟာကျွန်တော်တို့ကိုမချိမ့်ချောက်နိုင်ပါဘူးဆိုတာကိုတော့သင်ခန်းစာတစ်ခုရရှိပါတယ်။သူမရဲ့ဖျားစီကရရှိထားတဲ့ဝမ်းမြောက်ခြင်းကိုဘယ်လိုဒုက္ခမျိုးမှမတိခိုက်စေနိုင်ပါဘူး ဘာဖြစ်လို့လဲဆိုတော့ဖျားသခင်ထားတဲ့ဂတိကိုယုံကြည်လို့ဖျားသခင်ပေါ်ယုံကြည်ခြင်းကြီးမားလို့ဖျားသခင်ပေါ်မျှော်လင့်ချက်ကြီးမားလို့ပဲဖြစ်ပါဒါကြောင့်မလို့တန်ယောဟန်ခရင်16ခန်းငယ်20နှစ်မှာမြည်သူမြတ်တင့်ရဲ့ဝမ်းမြောက်ခြင်းကိုနှုတ်ယူပြည့်မယ်ပြည့်နိုင်မှာမဟုတ်ဘူးလို့ပြောထားပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့ဘာလဲဆိုတော့မေရမာရိယာသန္တာအေလိဇဘက်ကိုသွားရောက်နှုတ်ဆက်တ
Nepiwa Piwa Zilu Bare. Mero Maria Tanda Elizabeth go twaya no sete kama. Tanda Elizabeth ye wanteka tangeha ko mute lu tia bare. Diniyama Tanda Elizabeth ye one by tema shide. Johann Baptista ha pin. Winino ne piwa bidanao mero ye. One by tema shine de kin zugo mean bidanao. Wanda aya ko mute chimbe pipa. Chono rulebe. ဝိညာဉ်တော်နဲ့ပြည့်ဝနေကြမယ်ဆိုလို့ရှင်လူတိုင်းမှာရှိတဲ့ဘုရားသခင်ကိုမြင်တွေ့ပြတဲ့နောက်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းရရှိနိုင်မှာဖြစ်ပါတယ်ဘုရားသခင်ကကျွန်တော်တို့တဦးစီကိုဝိညာဉ်တော်နဲ့ပြည့်ဝစေလို့တကယ်တူကျွန်တော်တို့ကိုယ်တိုင်လည်းပဲဝိညာဉ်တော်နဲ့ပြည့်ဝနိုင်အောင်ဝိညာဉ်တော်ကျင့်ဝတ်နိုင်အောင်မိမိကိုယ်ကိုမြဲတမ်း တန့်ရှင်းပြုစင်ပြတဲ့နောက်ပါရမီနဲ့ပြည့်ဝနေစေနိုင်ကြရမှာဖြစ်ပါတယ်ဝိညာဉ်တော်နဲ့ပြည့်ဝပြီးဝိညာဉ်တော်ကျေးဇူးတော်ရှိတဲ့သူဟာလူတိုင်း၌ဖျားသခင်ကိုမြင်တွေ့နိုင်မှာဖြစ်ပါတယ်လူတိုင်း၌ဖျားသခင်ကိုမြင်တွေ့တတ်တဲ့လူတယောက်ဟာလူတယောက်စီကိုဖျားရဲ့မျက်နာကိုထောက်ပြတဲ့နောက်လူတယောက်စီကိုဆက်ဆံမှာဖြစ်ပါတယ်ထို့နည်းတူစွာပဲမိမိစီမှာဖျားရှိတယ်ဆိုတာလည်းပဲ မမေ့ဘဲနဲ့နေစဉ်တက်တာကိုရှောက်လန်းတဲ့အခါမှာမြင်တွေ့ဆက်ဆံရတဲ့သူတွေတွေ့ကြုံရတဲ့ဝမ်းနည်းစရာပျော်ရွှင်စရာတွေကိုတွေ့ကြုံရတဲ့အခါကြောက်လို့ရှင်ကျွန်တော်တို့ရဲ့အသိထဲမှာကောင်းထဲမှာအမြဲတမ်းသတိရဖို့ချက်တစ်ချက်ကကိုယ့်ကိုယ်ပြန်ပြီးတဲ့နောက်သတိပေးဖို့ချက်တစ်ချက်ကဘာလဲဆိုတော့ကအကယ်၍သခင်ဇူးငါနေရာမှာရှိခဲ့သည့်ရှိတော်ဆိုတာ အဲ့ဒီတစ်ချက်လေးကိုတော့ကောင်းနေမှာအများရန်ထက်ထားခြင်းချင်ပါလေဘယ်သူနဲ့ပဲတွေ့တွေ့ဘာဒုက္ခနဲ့မရင်ဆိုင်ပဲလို့ဆန့်ကျင်မှုတွေနဲ့တွေ့တွေ့အကယ်၍သခင်ဇူးငတ်နေရာမှာရှိရင်သူပဲလို့ရင်ဆိုင်ဖြစ်ရှင်မလဲဆိုတဲ့အတွေးလေးကိုတော့ရှောက်လွန်ရတဲ့တနေ့တာခီးစင်မှာထက်သွင်းဖို့အချံပြုပါတယ်အဲ့ဒီအသံနဲ့အသိနဲ့ရှောက်လန်းနိုင်ကြဖို့ ဖျားသခင်ထံမှာကျွန်တော်တို့ဆုတောင်းကြဖို့လိုပါတယ်ခုနပြောသလိုမေရိုမာရီယာဟာဖျားရဲ့မိခင်ဖြစ်ရွေးခံရတဲ့တနည်းအားဖြင့်ဆိုလို့ရှိရင်စိန်တွေရွှေတွေစီထားတဲ့ဘောင်းတရဖူကိုတန်ဖိုးကြီးမာတဲ့ဘောင်းတရဖူကိုရရှိတယ်လို့လည်းပဲကျွန်တော်တို့တင်စားပြောလို့ရတယ်တိုးတော်လည်းပဲတစ်ဖက်ကလည်းပဲမေရိုမာရီယာရရှိတဲ့ယာတစ်ခုကဘာလဲဆိုတော့က ဒီဘောင်းတရဖူနဲ့အတူရွှေငွေနဲ့လှုပ်ထားတဲ့ဘောင်းတရဖူနဲ့အတူဒီဆူးတွေနဲ့လှုပ်ထားတဲ့ဘောင်းတရဖူတလုံးကိုလည်းပဲမေရိုသခင်မဟာရရှိထားပါတယ်ဒီတော့ကဒီဆူးတွေနဲ့ပြေဝတဲ့ဘောင်းတရဖူရရှိထားသည့်အတွက်ကြောင့်လည်းပဲမေရိုသခင်မနှလုံးကိုနော်လှန်နဲ့ဖောက်ခံရတယ်ဆိုတဲ့အခံစားချက်ဒီကျွန်တော်တို့ကြားသိရပါဒုနည်းတူသောပဲကျွန်တော်တို့ဘဝရှင်သန်တဲ့အခါမှာ ဖျားသခင်ဟာကျွန်တော်တို့ကိုခေါ်တော်လဲပဲเนาะအားရစရာဝမ်းမြောက်စရာဂုဏ်ရှိသောဘဝတစ်ခုကိုရရှိတော်လဲပဲတစ်ဖက်ကလည်းပဲเนาะဒီဆုခင်လန်းဆုနဲ့ပြည့်ဝတဲ့ဘောင်းတရဖူလဲပဲကျွန်တော်တို့ပိုက်ထွေးသွားနေရအောင်မှဖြစ်ပါတယ်ဒါတွေကလည်းပဲဒီမစင်စားပဲနေလို့မရပါဘူးအတိအတွက်ကြောင့်ခံနေကျေစုတော်ကိုရှိအောင်တာဝန်ကျေသောသူတယောက်ဖြစ်အောင် မိခရမှုချင်းတိုင်းကိုတာဝန်ကျေသူတယောက်ဖြစ်အောင်ဆက်လက်ပြီးစူးစမ်းနိုင်ဖို့ကတော့
ဖျားနဲ့ပေါင်းဆက်မှသာလင်ဖြစ်ပါတယ်ဆုတောင်းကြပါစို့ဝေစုဖျားတပြည့်တော်ကိုဝိညာဉ်တော်နဲ့ပြည့်ဝစေတော်မူပါတပြည့်တော်ကိုလည်းဝမ်းမြောက်သဖြင့်ဝမ်းမြောက်ခြင်းရှင်လန်းခြင်းကျေးဇူးတော်ကိုအမြဲတမ်းပေးသနာတော်မူပါဘုရားရှင်ပေးထားတော်မူသောဂရုတော်များကိုလည်းပဲတပြည့်တော်ယုံကြည်ခြင်းပို၍တနေ့တခြားတိုးတက်စေတော်မူပါကောင်းငင်နိုင်ငံ၏ဝမ်းမြောက်ခြင်းကိုကြီးမားသောမျော်လင့်ခြင်းရှိစေတော်မူပါကိုရောနှင့်လူအလုံးကိုတစ်နှစ်တစ်ခြားတပြည့်တော်ပိုး၍ချစ်နိုင်စေသောကျေးဇူးတော်ကိုပေးသနာတော်မူပါအိုယေရှုဖျာအာမင်ဖျာလခင်ဒီတင်းနေရှိပါစေကိုရောနှင့်လည်းရှိပါစေအလုံးစုံကိုတန်နေတော်မူတားသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဖျာသည်တင့်ကိုကောင်းကြီးမင်္ဂလာပေးတော်မူပါစေတော်အာမင်